ဘိညာကျင့်တဲ့ပိဋကကြီးလိုက်ဘုရားဟောတဲ့ယုတ်ကိနန္ဒီဆိုတာကဘုရားသာသိတာတောင်ကနေဘယ်လိုမှမသိနိုင်ပါဘူးလို့ပြောတယ်ဒီလိုဆိုတော့ဘုရားဟောတဲ့ဘိညာကျင့်တဲ့အပေါ်မှာတဲ့ယုတ်ကြီးကြတရားကရှိသေးလားရှိပါရှိတော့နော်နည်းနည်းလေးတော့ပြန်စဉ်းစားနော်ဘုရားကလေးတင်ခြင်းတဲ့ကဘာတဲ့ပါရမီရှင်းပြီးတော့ဟောသွားတဲ့ဒီယုတ်ကိနန္ဒီဆိုတာရှိပါတယ်အဲ့ဒီယုတ်ကိနန္ဒီက ဘုရားရှင်ကသိတယ်တာဝကတွေမသိနိုင်ဘူးဆိုလျင်ဘုရားရှင်ဒီလေးပြည့်တဲ့ကဘာတသိပါရမီပြည့်ပြီးတော့သူ့အတွက်ပဲသူတရားဟောပြီးပြိဋိဘံစံသွားတယ်။တာဝကတွေအတွက်သိနိုင်တဲ့တရားတွေကိုမဟောဘဲနဲ့ပြိဋိဘံစံသွားတယ်လို့မပြောတော်နဲ့ပြောတကယ်လို့ဖြစ်မနေဘူးလား။ဖြစ်နေဘူး။ဘုရားကဒီယုတ်ဒီနံပဲဟောထားတယ်။ဒီယုတ်ဒီနံကအပြင်တခြားယုတ်နံသိတာရှိတယ်လို့မဟောဘူး။ ဘုရားဟောတဲ့ယုတ်ကံနဲ့တာဝကတွေကမသိနိုင်ဘူးဆိုတော့ဒီဘုရားပွင့်လာတာဒီဘာကြောင့်ရှိမလဲရှိသေးလားမရှိတော့ဘူးဘာဖြစ်တော့လဲဒီယုတ်တဲ့ဒီနံတရားတွေကသစ္စာ၄ပါးထဲမှာဒုက္ခသစ္စာတရားဖြစ်ကြတယ်ဒီဒုက္ခသစ္စာကိုတာဝကတွေမသိနိုင်ဘူးဆိုတော့သစ္စာ၄ပါးသိမှသာအရိယာတော်ဘောကဖြစ်မှာသစ္စာ၄ပါးကိုမသိနိုင်ဘူးသစ္စာ၄ပါးထဲမှာအကျိုးဝင်နေတဲ့ဒီဒုက္ခသစ္စာကိုတာဝကတ
ဆိုတာဖြစ်နိုင်ပါမလားမဖြစ်နိုင်တော့ဘူးဒါကြောင့်စကားနည်းနည်းလေးစဉ်းစားပြီးပြောကြနော်ဒီတော့ဆိုလိုတာကဘုရားရှင်ဟောကြားနေတဲ့သီလကျင့်စဉ်သမာဓိကျင့်စဉ်ပညာကျင့်စဉ်ခေါ်တဲ့ဒီကျင့်စဉ်သုံးခုအပေါ်မှာနဲ့ယုံကြည်ချက်တရားတရားရှိဖို့မလိုဘူးလားလိုအပ်တယ်ဒါကစရဏတရားထဲမှာပါနေတယ်နော်နောက်တစ်ခုအတိတ်ဘဝဆိုတာအတိတ်ခန္ဓာဆိုတာရှိတယ်အနာဂတ်ဘဝအနာဂတ်ခန္ဓာဆိုတာရှိတယ်ဒီယုံကြည်ချက်ရှိရတယ်။သန္တရာကြီးမဆုံးသေးတဲ့ပုဂ္ဂိုလ်ဖြစ်ခဲ့ရင်အနာဂတ်ခန္ဓာဆိုတာရှိမယ်ဆိုတာလည်းယုံကြည်ရတယ်။အတိတ်ခန္ဓာအတိတ်ဘဝဆိုတာရှိတယ်ဆိုတာလည်းယုံကြည်ရတယ်။အလားတူပဲအတိတ်ခန္ဓာအနာဂတ်ခန္ဓာ3မျိုးလုံးလည်းရှိပါတယ်ဆိုတာကိုယုံကြည်ရတယ်။အဲဒီလိုယုံကြည်ချက်တရားတရားရှိတဲ့အပြင်နောက်ကဘာအရေးကြီးတယ်လို့ပြောတော့ကြောင်ကျိုးဆက်နွယ်မှုပရိစ္ဆသမုပ္ပါသဘောတရားလို့ခေါ်ဆိုအပ်တဲ့ကံကံရဲ့အကျိုးကိုလည်းယုံကြည်တဲ့သရတရားရှိရတယ်။ပေါင်းလိုက်တဲ့အချိန်ခါကျတော့ယုံကြည်ရမယ့်သရတရားရဲ့အာယုန်လေးဘယ်နှခုဖြစ်သွားလဲ ?8 ခု။ပြန်ရည်တွက်ပြမယ်နော်။ဘုရားယရဏ၊တရားယရဏ၊သံဃာယရဏ3ခု။သီလကျင့်စေ၊သမာဓိကျင့်စေ၊ပညာကျင့်စေလို့ခေါ်ဆိုအပ်တဲ့သိက္ခာ3ရပ်အကျင့်မြတ်ပေါင်းလိုက်တော့ဘယ်နှခုလဲ4ခု4ခုရှိပြီဟို3ခုကို6ခုသွားမလုပ်နိုင်ဘူးနော်သိက္ခာ3ပါးကတစ်ခုပေါင်းလိုက်တော့ဘယ်နှခုလဲ4ခုနောက်တစ်ခုအတိတ်ဘဝအတိတ်ခန္ဓာတစ်ခုအနာဂတ်ဘဝအနာဂတ်ခန္ဓာတစ်ခုအတိတ်ဘဝအနာဂတ်ဘဝအတိတ်ခန္ဓာအနာဂတ်ခန္ဓာတစ်ခုပေါင်းလိုက်တော့ဒီ3ခု3ခုရဲ့ခုနက4ခုရဲ့ပေါင်းလိုက်တော့9ခုမှတ်မိပြီနော်နောက်တစ်ခုကကြောင်ကျိုးဆက်နွယ်မှုပရိစ္ဆသမုပ္ပါဒ်သဘောတရားဒီကြောင်ကျိုးဆက်နွယ်မှုပရိစ္ဆသမုပ္ပါဒ်သဘောတရားဆိုတာကတတိယဘုံအပြင်ပြောရင်တော့ကံနှင့်ကံရဲ့အကျိုးတရားအပေါ်နဲ့ယုံကြည်ချက်ပဲပေါင်းလိုက်ရင်ဘယ်နှခုဖြစ်သွားလဲ6ခုအဲ့ဒီ6ဌာနတို့၌ယုံကြည်မှုကိုသရတရားခေါ်တယ်နည်းနည်းလေးစဉ်းစားကြည့်နော်ဝင်လေတွက်လေးကိုရှုကြည့်စမ်းဟာဝင်လေတွက်လေးရှုုံနဲ့ဉာဏ်ရတယ်ဆိုတာဖြစ်နိုင်ပါမလားဆိုပြီးတော့ဒီလိုတွေးတော့နေမယ်ဆိုရင်ဒါကယုံကြည်မှုရှိတာမရှိဘူးလားမရှိတော့ဘုရားရှင်ဟောနေတဲ့သမာဓိကျင့်စဉ်ဘိုင်းကဒါမယုံကြည်တာပဲဝိလေတွေ့လေးကိုရှုလိုက်တဲ့အချိန်ကသမာဓိခံကလာလို့ရှိရင်လေလေးကိုကကြည်တောက်ပြီးတော့တောင်းရှုကျင်တောက်ကြကျဲခဲ့လို့ကြည်တောက်ပြီးလင်းချိန်ကြီးတယ်လို့ပြောလိုက်ရင်ဘယ်မဟုတ်တဲ့ဟာလို့လာပြီးပြောနေကြမင်းဟုတ်စိတ်ထက်ကဒီလိုထင်လိုက်အဲ့ဒီလိုထင်ရင်ဒီပုဂ္ဂိုလ်ကယုံကြည်တဲ့တရားတရားရှိသလားမရှိဘူးဘုရားဟောတရားအပေါ်နဲ့ယုံကြည်တဲ့တရားတရားမရှိတဲ့ပုဂ္ဂိုလ်တယောက်ကဒီကျင့်စဉ်ကိုကျင့်ဖို့ဆိုတာဖြစ်နိုင်ပါမလားမဖြစ်နိုင်ဘူးသုဘဗုဒ္ဓကဲ့သို့သောအလူတယောက်ဒီပင်ဘုရားရဲ့တရားကိုယုံယုံကြည်ကြည်နဲ့ကျင့်နိုင်သေးရင်ဒီနေ့တရားနာပရိသတ်တွေကသုဘဗုဒ္ဓကဲ့သို့အစစ်အများကြီးမြင့်ပါနော်ဒီယုံကြည်တဲ့တရားတရားလေးကိုမွေးမြူဖို့မကောင်းဘူးလားသိကောင်းတယ်တတိယဝိတ္တံပုရိသတ္တသစ္စာအာလဝကဘလူကနေနေနေ
ကိုယ်တို့ကဝိဇ္ဇာပရိသတ်တဲ့ထာယောက်ျားတို့ရဲ့အမြတ်ဆုံးစည်းစိမ်ဥစ္စာဟာဘာပါလဲဆိုပြီးတော့မြတ်စွာဘုရားကိုမေးတယ်အဲ့ဒီချိန်ကမှာမြတ်စွာဘုရားကတတိယဝိဇ္ဇာပရိသတ်တဲ့ထာဒီလောကမှာယောက်ျားတို့ရဲ့အမြတ်ဆုံးဥစ္စာဒီတရားတရားဖြစ်တယ်ဒီယောဂီကျက်ကလည်းအရေးကြီးတယ်ယောက်ျားတို့ရဲ့အမြတ်ဆုံးဥစ္စာကဘာလဲလဲတရားတရားဘာဖြစ်လို့ဘုရားရှင်ကဤယောက်ျားတို့ရဲ့အ
င်မိမိလုံးချင်းကြီးတဲ့ဒီယရနာတွေကိုဝယ်ယူမယ်ဆိုရင်ယူလို့မရဘူးလားရနိုင်ဘာဖြစ်လို့လဲကိုယ်မှာရှိတဲ့ဥစ္စာကရှိနေတယ်အလားတူပဲသရာဆိုတဲ့ယုံကြည်ချက်သရာတရားဆိုတဲ့တော်ကောင်းဥစ္စာရှိနေတဲ့ပုဂ္ဂိုလ်ကဘောဓိပက္ခယတရားလို့ခေါ်ဆိုအပ်တဲ့ဘုရားရှင်ရဲ့တရားယရနာဇေကြီးအတွင်းကိုဝင်သွားလိုက်တဲ့အချိန်ခါမှာသီလကျင့်စဉ်အကြောင်းကိုကြားလိုက်ရင်လေသီလကျင့်စဉ်ကိုငါတကယ်ကျင့်မယ်သမာဓိကျင့်စဉ်အကြောင်းကိုကြားလိုက်ရင်လေငါဒီသမာဓိကျင့်စဉ်ကိုတကယ်ကျင့်မယ်ပညာကျင့်စဉ်ဒီအကြောင်းကြားလိုက်ကြံတော့လေအာဒီပညာကျင့်စဉ်ကိုငါတကယ်ကျင့်မယ်ဆိုပြီးတော့စိတ်ဓာတ်တွေကတဖော်ဖော်ဖြစ်ပေါ်လာတယ်ဘုရားရှင်ရဲ့ဘောဓိဝေကြီးကတရားလို့ခေါ်ဆိုအပ်တဲ့တရားယရနာကြီးကိုဒီသရတရားဖြင့်ဝယ်ယူမယ်ဆိုရင်ဝယ်ယူလို့မရနိုင်ဘူးလားညာနိုင်လေယုံကြည်မှုရှိဖို့လိုတယ်နော်ဘုန်းကြီးအပေါ်မယုံကြည်နေဘာမှမဖြစ်ဘူးဒီမကြီးနော်တရားကြီးဘုန်းကြီးအပေါ်မယုံကြည်တာကဘာမှမဖြစ်ဘူးသို့တော့ဘုရားတရားအပေါ်၌ယုံကြည်တဲ့တရားတရားလေးရှိဖို့တော့မလိုဘူးလားလိုအပ်တယ်အလုံးကြားဖို့နေကြပါရဲ့ဘုန်းကြီးကလည်းဒီတရားကိုဒီလောက်တောင်ပြောနေတာကဒီအစဉ်ရွာကဘုန်းကြီးနှစ်ပေါင်းများစွာအစဉ်ရွာကကျွေးတဲ့စံနေကိုစားကြရလို့ကိုကျေးဇူးရှင်တွေဖြစ်လို့ပြောနေတာပါနော်မဲ့ကြီးရှင်းပါရှင်းပါလားခုနှစ်ပါလားရှင်းပါပဲအလုံးကြဘူးကြတယ်သမာဓိတိသမာသင်္ကပ္ပဒါကပညာမဲ့ကြီးသမာဝါစာသမာကမ္မန္တသမာအာဇီဝကသီလမဲ့ကြီးသမာဝါယမသမာတတိသမာသမာဓိကသမာဓိမဲ့ကြီးမဲ့ကြီးရှင်းပါကျင့်ရင်နိဗ္ဗာန်ရမယ်ဆိုတာတော့ယုံကြည်တယ်မယုံကြည်ဘူးလားယုံကြည်တယ်လက်ခံနိုင်တယ်လက်မခံနိုင်ဘူးလားလက်ခံနိုင်ရလက်ခံနိုင်ရဆိုလို့ရှိရင်ဘုန်းကြီးတခုထပ်ပြီးနင်းတယ်ဘာကောသမာဓိမာတိခေါ်တယ်ဘုရားရှင်ကိုယ်တော်ရင်ကနာမည်ကျော်ဖြစ်တဲ့မဟာသရီပရဏတုတ်ထံခေါ်တဲ့မဟာသရီပဋ္ဌံကျင့်ခြင်းနဲ့မှသမာဓိမာတိဆိုတဲ့တကယ်လုံးကိုဣတိပြတ်ပြတ်ရှင်းလင်းပြီးဟောထားပါတယ်ပထမဇန်သမာဓိဒုတိယဇန်သမာဓိတတိယဇန်သမာဓိသရုတ်တဇန်သမာဓိတွေကိုမာမသမာဓိလို့ခေါ်ဆိုတယ်ဆိုပြီးတော့အတိအကျဟောထားတယ်ဒီလိုဆိုလို့ရှိရင်မဂ္ဂင်ရှင်ပတ်စုံညီမနိဗ္ဗာန်ရမယ်ဆိုတာကိုလက်ခံနိုင်ခဲ့ရင်မဂ္ဂင်ရှင်ပတ်ရဲ့အစိမ့်ပိုင်းတစ်ခုဖြစ်တဲ့ဒီသမာသမာဓိကိုလည်းလက်ခံဖို့တော့မလိုဘူးလားလိုတယ်သမထရိဟသာသနာ့ရင်းတရားမဟုတ်ဘူးသာသနာ့ပတရားဖြစ်တဲ့ဝိပဿနာသာလျင်သာသနာ့ရင်းတရားမှန်နေဆိုပြီးတော့သမထကိုခြေထောက်နဲ့ကံပြီးထုတ်လိုက်တော့ဒီသမသမာဓိဆိုတဲ့မဂ္ဂင်တစ်ခုကပြုတ်ကြမသွားဘူးလားပြုတ်ကြသွားပြီသမာဓိကျင့်စဉ်အပေါ်၌ယုံကြည်တဲ့တရားတရားရှိသေးသလားမရှိတော့ဘူးနော်မရှိတဲ့အချိန်ကကြတော့ဝိပဿနာသာလျင်သာသနာ့ရှင်တရားဖြစ်တယ်ဆိုပြီးဝိပဿနာသင်ပေးရောကဲဝိပဿနာရှုမယ်ဖြစ်ကောင်းပြီကဲသင်ပေးပါတော့အာဒီလိုဒီလိုရှုဒီလိုဒီလိုရှုဒီလိုဒီလိုရှုဆိုတော့လုံးလိုက်ပြန်လုံးလိုက်တဲ့အချိန်ကကြတော့ဘာကဝိပဿနာခေါ်တယ်လဲဒီပိုင်းလေးကိုတော့ဘုန်းကြီးဒီညနည်းနည်းတော့ရှင်းပေးခြင်းပါလေဘုန်းကြီးတို့သစ္စာ၄ပါးရှိတယ်ဒုက္ခသစ္စာသမုဒယသစ္စာနိရောဓသစ္စာမဂ္ဂသစ္စာသစ္စာ၄ပါးထဲမှာဒုက္ခသစ္စာနဲ့သမုဒယသစ္စာနှစ်ပါးကိုဝဋ္ဌသစ္စာလို့ခေါ်တယ်။ဝဋ္ဌသစ္စာဆိုတာက36ခုခရီးလို့ခေါ်ဆိုအပ်တဲ့နန္ဒရာဝဋ္ဌထဲမှာလေပတ်နေတဲ့သစ္စာတရားတွေလို့ဆိုလိုပါတယ်။និရောဓသစ္စာနဲ့မဂ္ဂသစ္စာတရားနှစ်ပါးကိုတော့ဝိဝဋ္ဌသစ္စာလို့ခေါ်တယ်။နန္ဒရာဝဋ္ဌရှင်ဒုက္ခကင်းလို့ရာဖြစ်တဲ့နိဗ္ဗာန်ကိုရောက်ချောင်းဖြစ်တဲ့သစ္စာတရားကြီးလို့ဆိုလိုပါတယ်
Any water, this are we water, this are the Namio Shire, and Naga. They do the We badana bhavana gamadhan sijan jin so de lunga yako yuji ma. We woda disa pshita niroda disa mega disa diya napa abone. We badana bhavana gamadhan masibyan bhane so bi jilo shenkhara. Mapilo le. Niroda disa gore nipa. Mega disa gore nipa go dwimpa ti nide riya menyane shenjwa nide mega diya shepa. လောကုတ္တရာသစ္စာတွေဖြစ်တယ်အဲ့ဒီလောကုတ္တရာသစ္စာတွေကဒီနေ့ကမ္မဋ္ဌာန်းကြောင့်အတွင်းဝင်သွားတဲ့ပုဂ္ဂိုလ်တဏ္ဍာမှာချက်ချင်းဖြစ်သလားမဖြစ်ဘူးကိုယ်တဏ္ဍာမှာမဖြစ်သေးတော့အဲ့ဒီသစ္စာတရားနှစ်ပါးကိုဝိပဿနာရှုမယ်ဆိုရင်ရှုလို့ရမလားမရနိုင်ဘူးမရနိုင်တော့အဲ့ဒီသစ္စာတရားနှစ်ပါးကိုဝိပဿနာမရှုနဲ့ရှုရမယ်သစ္စာတရားကဘာသစ္စာလဲဒုက္ခသစ္စာသမုဒယသစ္စာခ
suraga. Tangki jina bisu barane kanda dukha sobi biyasi hoja daro mure adai. Ajin jo abhi loyin doshin jo me soyin ubadane kanda ngabadi badisale dukha disa. Alokzi bibi yo urena dinya dengkara winyin sobiro ubadane kanda banabale ngaba. Yogiya ga rupa khanda ga yogiya urena dinya dengkara riga nandiya. Yonan naba surane khanda ngaba adurube, no? Aido yonan naba di khanda ngaba ga vipadana chuam, ne? Namuriya disadiya riga le vipadana chuam. Chulaje ezinkama bhyasin hotara ga yoga banaba hotare. Yonase shibha daga alung jabujale. Pari pari surata diri jaja mati shishin shime. Yonase shibha suralauto jabujin jabuja wale, no? Tabine divene yama bhongigai. Kuru sanan sekali cekura, jabure. Yoga nasai sebare, no? Sejaku yoga zere, dua jilob jor. Punyo sabi nedo hohara lega, jam yoga dora, sama juan jene bogorega. Sega jaku yoga goze jire, dua jilob jor. Pesakaga melob jibiro, lagrelo, nero, punyo, sisi zroni lega. Eka naudi sore segala lego baline lagiro pada janya nawabe cekuyo kose sobiro kose ma cekuyo nire lo bilubyo nuraba no kose ma cekuyo nirago erago namlere bogori ka bilubyo le singa sing cekuyo kose nirago singa cekuyo ka kose pide sobi bilubyo jadi bene yau ma boi jabure segawa no mahu babu yau blasi dre yau nese ne shiba. Ini yang nasi sebab mah, pada bahaya bom bebas bini la aja diyogeka bini dalam lomiro kelak korai bom ini ini nasi barang, tadi ni tadi bangkal lekani barang, bohiro karena ini disau saraga kelak korai bom ini ini nasi sau sara. Di lagi kelak bom ini di yudoye adzom apa esi jeku cipara, kelak pasaraga apa esi lewe. Aida ini adengo apa esilnya ha? Kalau cima dalo, mien lo. Sabiga ro, padara mesilnya cilo, mien naingu, nyam esilnya cilo, mien naingde tiap jeda sobi diloro kuenhar. Paramanu miukan sobi diloro kuenhar. Paramanu miukan dengen lide sobi lo dilo kuenhar. Di yokra gredigo mien obenujiam, jenjen bangli, nenek tapi jom. Poiro, jenjen baik ma, yoga macam, naga macam, namyo sih le, anaga yoga macam, sugan le, badal lo, biar belu hal le. Tada, pada warupa, gamacan, naga tenjo, dingsi, pak mana di gara, wadina, wawin cara, mana di gara, wadina, wasalu jado, wawancan, naga tedi. Tada, do yoga macam, naga macam, namyo do, dingsi, pak wanya terjadi. Rupa gamadhana yogamadhanko kathinto hojyam jyanta sosumara mugati shiro. Dekhe pamanati karavati nava ajjinnalong dhuni asa abhyatolaka.
ဝိထာရမနတိကာရဝတိနဝအကျေနှလုံးသွင်းဤအစွတ်အဖြစ်ဘောလကောသတုဓာတုဝဝထာဏံသတုဓာတုဝဝထာကမ္မထံကိုကတိသီဟောကြားတော်မူမြတ်ဓမ္မတာဖြစ်ပါပေ၏အချက်ကရာကြီးတွေမဟာသတိပရဏတုတ်တန်အစတဲ့ထိုတို့တုတ်တန်ဒီကိုဖွင့်ဆိုနေတဲ့အချက်ကရာကြီးကြီးကဒီလိုရှင်းထားတယ်ဘာပြောရလဲယုတ်ကမထံရှုပွင့်တဲ့ပတ်သက်ရင်ယုတ်ကမထံကိုရှုပုံဤစနစ်နဲ့ပတ်သက်လို့မြတ်စွာဘုရားကယုတ်ဓကမထံအကျဉ်းဤဓကမထံအကျဉ်းဤဆိုပြီးနှစ်နည်းပဲဟောသွားပါတယ်ဒီလိုဆိုရင်တခါကြီးဒီယုတ်ရက်ကိုသိကျင်နေဆိုရင်ကိုယ်ကဘာကနေစရှုမလဲဓကမထံစရှုရနော်ဓကမထံစရှုလိုက်တော့အကျဉ်းဤကျင့်ရင်လည်းအကျဉ်းဤနဲ့ရှုအကျဉ်းဤကျင့်ရင်လည်းအကျဉ်းဤနဲ့ရှုပါနှစ်နည်းလုံးကြက်ရင်လည်းနှစ်နည်းလုံးရှုလို့ရပါတယ်ဟောကိတုကောပမသုတ်တံမှာဓကမထအကျဉ်းနည်းဓကမထအကျဉ်းနည်းနှစ်နည်းလုံးရှုပွားသွားတော်မူတဲ့ယဟန္တာမထေရမြတ်ကြီးရဲ့ထုံးကိုလည်းပေါ်ပြထားပါတယ်ဓကမထအကျဉ်းနည်းကိုမြတ်စွာဘုရားကမဟာသတိပရဏသုတ်တံမှာဟောကြားထားတော်မူခဲ့ပါတယ်ဓကမထအကျဉ်းနည်းရှုွက်ကိုတော့မဟာယောနောဝဒသုတ်တံဓာတုဝိသင်္ဂသုတ်တံအဘိဓမ္မာဓာတုဝိပင်ပါဠိတော်တို့မှမြတ်စွာဘုရားကိုရတိုင်းဟောကြားတော်မူခဲ့ပါရဲ့အရှင်သာရိပုတ္တရာကိုရောမြတ်ကြီးကလည်းမဟာဟတ္တိဘဒောပမသုတ်တံမှာဓကမထအကျဉ်းကြီးရှုဘွားွက်တွေကိုစနစ်တကျဟောကြားပြတာဆုံးဆုံးမှထားတော်မူခဲ့ပါရဲ့ဒီတော့မိမိတို့ကယုတ်တရားကိုတော့ရှုမယ်ဒါပေမဲ့ဓကမထတော့မရှုဘူးဒီလိုဆိုလို့ရှိရင်ဘုရားချွတ်လို့တဲ့ယုတ်ကလကိုမြင်နိုင်ပါမလားမမြင်နိုင်ဘူးမြင်တော့တချို့ရှိတယ်မြင်တဲ့အချိန်ခါမှာယုတ်ကလတိပရမတ္ထတရားလားလို့မေးတော့ပရမတ္ထတရားမဟုတ်ဘူးပရမတရားတို့ရဲ့အသေးဆုံးအဖွဲ့အစည်းတစ်ခုမျှသာဖြစ်ပါတယ်ဒီအသေးဆုံးအဖွဲ့အစည်းလေးတစ်ခုမှကလတ်တစ်ခုတစ်ခုအတွင်းမှပထဝီအဘောဒီသောဝါယောအစဉ်အနတ်ယတဩဒါစသည်ဖြင့်သဘောတရားလေးတွေ၈ခု၉ခု၁၀ခုစသည်ရှိပါတယ်အဲ့ဒီသဘောတရားလေးကြီးကဒါလည်းပရမအစစ်ဖြစ်တဲ့ယုတ်တရားဖြစ်တယ်။ယောဂီပုဂ္ဂိုလ်ကတရားဘာဝနာရှင်းသုံးတဲ့အခါဗဒဝီအဘောတိသောဝါယောခေါ်တဲ့ဓာတ်ကြီးလေးပါကိုဓကမထံကိုစနစ်တကျမရှုထားတဲ့ပုဂ္ဂိုလ်ကကလတ်ကလေးတွေကိုမတော်တဆပါရမီအပ်လျော်စွာသွားတွေ့လိုက်ပြီဆိုရင်ကလတ်တစ်ခုတစ်ခုအတွင်းမှာတည်ရှိတဲ့ဓာတ်လေးပါကိုရှုပါဆိုရင်ကောသူရှုတတ်ပါအောင်လားမရှုတတ်တော့ဘူး။ငကိုတဲ့ကလည်းနားမလည်ဘူး။တယ်လီဘာဘယ်လိုရှုရမလဲဆိုတာလဲမသိဘူးရှုရမလဲဆိုတာလဲနားမလဲတော့ကလပ်မြင်တဲ့သူကကလပ်တစ်ခုတစ်ခုမှတည်ရှိတဲ့တယ်လီဘာကိုမသိသိတတ်ဘူးမရှုပွားတတ်ဘူးအဲ့လိုမရှုပွားတတ်တဲ့ပုဂ္ဂိုလ်ကယုတ်တရားပရမတ္ထဓာတ်သားကိုသိပြီးဖြစ်ပါမလားမဖြစ်ဘူးဓာတ်တစ်ချက်နော်အလားတူပဲနန္တရားတွေမှာလည်းနှစ်စားရှိတယ်နန္တရားတို့ကဝိတိခေါ်တဲ့စိတ်ဓာတ်ကြီးဟာမှလမ်းကြောင်းအတိုင်ဖြစ်ပေါ်သွားတဲ့နန္တရားတွေလည်းရှိတယ်ဝိဓိရဲ့ပြင်ဘက်မှာဖြစ်ပေါ်နေတဲ့ဝိဓိမုတ်စိတ်လို့ခေါ်ဆိုအပ်တဲ့ပြိတန်လေးစိတ်ဝင်စိတ်သုတိစိတ်တွေလည်းရှိကြပါတယ်။ဘဝတစ်ခုမှာအကောင်းဆုံးဖြစ်ပေါ်သွားတဲ့ဝင်စိတ်ကိုတော့ပြိတန်လေးစိတ်လို့နာမည်ပေးထားတယ်။နောက်ဆုံးဖြစ်ပေါ်သွားတဲ့ဝင်စိတ်ကိုတော့ဘဝတစ်ခုမှာရွေလျောသွားတဲ့အတွက်သုတိစိတ်လို့နာမည်ပေးထားတယ်။အကောင်းဆုံးဖြစ်တဲ့ဝင်စိတ်ကိုဘာကြောင့်ပြိတန်လေးလို့နာမည်ပေးလဲလို့မေးတော့ဘဝဟောခန္ဓာနဲ့ဘဝနေခန္ဓာကိုဆက်ဆက်ပေးတတ်တဲ့စိတ်ဖြစ်လို့သူကပရိသတ်နေစိတ်ဆိုပြီးဒီလိုနာမည်ပေးခြင်းဖြစ်တယ်။အလဲကောင်ဘဝတစ်ချောင်းမှာဝိတိစိတ်တွေမဖြစ်ခဲ့ရင်ဖြစ်ပေါ်နေတဲ့ဘဝစိတ်တွေကိုတော့ဘဝင်ကဘဝအင်ကဘဝရဲ့အကြောင်းတရားဖြစ်နေတဲ့စိတ်တွေဆိုပြီးဒီလိုနာမည်ပေးထားတယ်။ဘာကြောင့်သူကဘဝရဲ့အကြောင်းတရားလို့ပြောဆိုရတယ်လို့မြည်တော့ဘဝတစ်ခုမှာစိတ်အစဉ်ကရက်သွားပြီးဤခန္ဓာအိမ်မှာမှီတွေ့ပြီးမဖြစ်တော့ဘူးဆိုရင်ဒါသေးတာပဲစိတ်အစဉ်မပြတ်စိတ်ရဲ့အတွက်အတိတ်ကံကနေပြီးတော့ဝိတိစိတ်မဖြစ်တဲ့အချိန်ခါမှာဖြစ်ပေါ်လာဖို့ရန်အတွက်ဒီဘဝစိတ်လေးကိုအတိတ်ကံကဖန်တီးပေးထားပါတယ်အတိတ်ကံရဲ့စီမံချက်အတိုင်းဝိတိစိတ်မဖြစ်တဲ့အချိန်ခါမှာဒီဘဝစိတ်ကဝင်ပြီးဖြစ်တယ်ဝိတိစိတ်ဖြစ်ရင်သူကရက်သွားတယ်ဝိတိစိတ်မဖြစ်ရင်သူကပြန်ပေါ်လာတယ်။ဒီတော့ဝိတိစိတ်ပဲဖြစ်ဖြစ်ဝိတိမှာအလွတ်ဖြစ်တဲ့ဘဝင်စိတ်ကဲ့သို့သောစိတ်တွေပဲဖြစ်ဖြစ်စိတ်တိုင်းစိတ်တိုင်းမှာစိတ်နဲ့စေတသိက်အမြဲတမ်းရှင်တွဲပြီးဖြစ်တယ်။အ ਨੇ စုံစိတ်ရဲ့ခန္ဓာတစ်ခုမှာဖန္တဝေနာပညာစေနာဧကကတသဝိဒမနတိကာရအတိစိတ်ဆိုပြီးအ ਨੇ စုံ၈လုံးဖြစ်တယ်။တချို့စိတ်ရဲ့ခန္ဓာဒီမှာ34လုံးလောက်အတိဖြစ်ပါတယ်။
เป็นเจ้าเกณฑ์มาเสด็จเด็กกับเป็นเราเป็นเจ้าเกณฑ์มาเสด็จเด็กกับเป็นเราเนาะมัดดีแก่ยังชอบก็ดีนั่นเดียก็ดีเลยเนาะมาขอบุเวลาที่นั่นถึงหาเราเวียนขอได้นั่งขันได้รีบก็ดีเลยเนาะมาขอบุยกูเลยมัดดีกูนั่งกูเลยมัดดีกูมัดดีอะไรที่กูนี่จะมีก็ไม่ได้จะเอาไปเวียนไปแล้วก็ช่วยเหลือช่วยไม่ส่วนยังที่พวกกูก็วิบัติน่าชุดละพวกกูละยังเส้นทางก็ไปเลย คนนั้นก็ปุ่นยิ่งเยอะเลยอาจารย์วิบัติในบางนาสมัยนั้นสิ่งที่ไม่พบก็วิบัติในช่วงเมื่อเดียร์กันนับบัดเดียร์เลยทุกข์ก็จะสาดเดียร์ทุกข์ก็จะสาดเดียร์สุดละก็ยุ่งเดียร์นั่นเดียร์นับบัดเนี่ยก็สมุทรเดียร์จะสาดเดียร์สมุทรเดียร์จะสาดเดียร์ก็อาจารย์เดียร์นั่นเป็นปุ่นยิ่งเยอะเลยยิ่งมาพบกันบ่อยดีนี่เลยนั่นเป็นปีกัดเดียร์มันอาบุเรียบุกุเรียสิ่งที่ว่าเลยนั่นปุ่นยิ่งชักไม่เอามา ทุกข์ก็ติดสังกัดอจุดียาทุกข์ก็ติดสังกัดอจุดียาส่วนยังอจุดก็ยังพิมพ์มาละอจุดก็ยังพิมพ์มาละอจุดก็ยังพิมพ์ไหมก็มีทำไม่ออกไหมทุกข์ก็ติดสังกัดทุกข์ก็ติดสังกัดอจุดียาทุกข์ก็ติดสังกัดอจุดียาส่วนยังทุกข์ก็ติดสังกัดอจุดียาทุกข์ก็ติดสังกัดอจุดียาส่วนยังทุกข์ก็ติดสังกัดอจุดพิมพ์มาละทุกข์ก็ติดสังกัดอจุดพิมพ์มาละทุกข์ก็ติดสังกัดอจุดพิมพ์ไหมเนาะก็มี พ่อยิ่งก็ยังมีสันติบาลีว่าทำไมวันเดียวฟังคำสอนสักทีเราพ่อยิ่งก็ปริดานี่จีนี่ได้ยังมีปริดานี่จีนี่ได้ยังกล่าวยี่ปีจีจักแค่เชิงการนี้มาโยกย้ายยี่เป็นก็กายจะได้ก็กล่าวบ่าวจะได้ก็กล่าวฮาริยาจะได้ก็กล่าวขอเรยกกล่าวอันยศดงยศดงเดินสับสนนั่นยังมีเป็นก็จีนี่เป็นส่วนที่เราพ่อยิ่งก็ยี่ยูดาพิโล ยังปีกนั่นยังลงเสียไม่ส่วนเสียใจเด็ดตรงเส้นนั่นเรื่องเราอาชีพมาเลยอันนี้ตรงเส้นเรื่องนี้มาปานี้เลยเวรนักก็เวรนักขันดาติยังก็ติยังขันดาจันทร์เสด็จตรงเส้นจะลงกันนั่งหาเรื่องขันดาอันนี้เสด็จก็เวรนักขันดาก่อนเลยจอดนั่งขันดาก็รีบว่ายกขันดาก็จะว่าก่อนเลยจอดขันดาเป็นอะไรเลยรับว่าอันนี้ขันดาก็ว่าเด็ดสัตว์เด็ดนารอนี่ยาบาดิสัตว์เลยทุกข์ใจสัตว์ แต่ที่ว่ามันก็ต้องพูดอยู่สักปีจุดนะบาดิสักอันยังสักจุดเลยเด็กก็ดิสักก็ต้องสักปีเช่นเดียวกันดิสักที่ปลุกความเชื่อฟังได้หรือไม่หรอกนโมริยาดิสักจะเอาเช่นเดียวที่ว่าบัวมันก็ต้องสักปีแล้วก็เด็กก็ดิสักก็อันยังสักจุดเลยส่วนเด็กก็ดิสักเนี่ยนโมริยาดิสักนักกุศลเนี่ยก็นโมริยาดิสักก็เลยอันยังเชื่อฟังเลยส่วนเด็กนโมริยาดิสักที่ที่ว่าบัวมันเชื่อมันละหัวบัวเด็กบัวมันเชื่อมันละ เด็กว่ามาใช่ไหมเด็กก็ยุ่งยุ่งจังเกเรวิจารณ์อุบาทันสังฆะการลูกข้อสุอาจจะสมุทรยานิสัตยานิจจ์ที่พ่อมาดูการดิสันลาบีพิจารพิจารที่พ่อมาพิจารณ์ดีเด็กวิจารณ์อุบาทันสังฆะการลูกข้อสุอาจจะสมุทรยานิสัตยานิจจ์ที่พ่อมาดูการดิสันพิจารพิจารไม่เข้าหูเนาะถ้าเราสินทัศน์จะเกี่ยวกับเด็กก็ยุ่งยุ่งจังเกเรวิจารณ์อุบาทันสังฆะการลูกข้อสุ ตมุริยาติสัตยานิจจ์ที่พ่อมาดูการติสัตย์ชิดะมหัพปะบุโลงเงี้ยเนี่ยส่วนพยาลองทำยันลิลิจินเนี่ยก็พอจะได้เป็นบารมีพี่เลยสุระที่เป็นชีวะองค์นะมิชิโร่ที่เนี่ยเดียร์นะปริญญาที่บาลูกเลลูกไม่ยินดอกการนี้ก็ทรงนิราเวบางการนี้เลลูกไม่รู้ไม่รู้นิบังก็ลุลาจงดากันเลยนิบังยองจงพี่เจ้าการนี้ก็ทรงนิราเวนั่งก็ยิ้มยันเด็ก มาดราคีบัวจะกูบอกลุลาจงดากันเลยส่วนเล่ทุ่มยิ่งจะบัวจะกูยาชีอัดด้วยการนี้ก็ทรงนิราพิษอันนี้อันเด็กก็ยิ่งจะบอกตรงนี้เลยวิจารณ์อุบัติเหตุการณ์การสูดเลยทุ่มยิ่งจะสัตยาดีก็ดีบัวมาดูการที่สัตย์ชิดาก็เล่ามันกันให้มุ่งส่วนยิ่งดีบัวมาเนี่ยจะพังพิมพ์ยี่ร้อยวิจารณ์อุบัติเหตุการณ์การขอได้ทุ่มยิ่งจะสัตยาดีก็ทุ่มนี้ก็ลุ้นได้ละมันรู้บุนักดีเป็นกิมเมะพอน ดีเราปุ่นยิ่งสุดเลยก็ตมุริยาดิสานจบจบกันดิสานพิบงโกติอันยกิบุกโกกะชัวมาพิเศษชัวมาพิเศษขันจาระดีจบกันดิสานเดียเนี่ยตมุริยาดิสานเดียนับบังวิบัตนาเนียมพิชัวเมอชูกะอายุวดาดิสานเดียนับบังพิเศษวิบัตนาบ่าวนักเวทันสิบยานเอาไปบุกโกกะดีจบกันดิสานตมุริยาดิสานเดียนับบังโกปัจฉมะวิบัตนาเมชูเกมาติอันยุระอัตถุทับีพิบุกมโนกุลาลวัดท่านจะอัตถานี้ท่านกระนั้นก็วิบัตนาสุเรศกะลงโกเบลอดีเบกุนโสธาเดเลยอันนี้จะดีวันนี้นะวิบิเดหิอาการเอหิจามีปัจ
อนิจจังนิเวทนาอนิจจสัตติโตอิอสวะอาภิญวะอนิจจังนิเวทนาอนิจจทุกขอนัตตาโตอิอสวะอาภิญวิวิเกหิอาการะหิอมโยมโยโตอเชยันโตภิญธัมเมทุกขะติสสะสมุทัยติสสะโตขอโตอัตตะสังขาระธัมมะโจโก ปัจจัตติติอมิอังชุฏฐะอิอิจิตตะตมะโทจังวิปัสสนาวิปัสสนามิอิภาควิปัสสนาขอตะเลยทุกขะทิสสะเตยะทมุริยะทิสสะเตยะนี่ก็อนิจจทุกขะอนัตตะดีโลชุฏฐะเตอะตั่วจังวิปัสสนาขอเลยแม่นเนาะดึกายิเตดูมายิเตยอมจีตะละไม่ยอมจีกูล่ะถ้าไม่ยอมอ่ะ အစဉ်ကတည်းကအဲဒီလိုမကြီးတွေယုံကြည်သလားမယုံကြည်ဘူးလားဘုန်းကြီးကလည်းပြောတော့မယုံဘူးပြောရင်လည်းခက်တယ်နော်မယုံဘူးပြောလို့ခက်နေတဲ့ခါကျတော့ယုံကြည်ပါတယ်လို့ဒီလိုတော့ပြောရတာပဲတကယ်ယုံကြည်မှလည်းအလုပ်ဆိုတာလုပ်လို့ဖြစ်မှာမယုံကြည်ဘူးမယုံတော့ရုံတော့လည်းအလုပ်လုပ်ရင်အောင်မြင်ပါမလားအောင်မြင်ပါဘူးသက်တမ်းလေးကသိတိုးပါတယ်နော်တရားနဲ့အထုတ်တယ်ပတ်စံလေးလည်းဂုံနဲ့အချင်းလေးလည်းဂုံ
မိမိတို့မှာအကျိုးရှိပါမလားစဉ်းစားတော့ဒါအကျိုးရှိတဲ့အလုပ်ကိုတကယ်တည်းမိမိလုပ်နိုင်မှအကျိုးရှိမှာအကျိုးရှိတဲ့လုပ်ငန်းခွင်မဟုတ်ခဲ့ဘူးဆိုလို့ရှိရင်အကျိုးရှိပါမလားမရှိနိုင်ဘူးဒါတတိထနော်ဒီတော့ဒီဒုက္ခသစ္စာတရားသမုဒ္ဒယသစ္စာတရားနှစ်ပါးဒီဝိပဿနာဉာဏ်ရဲ့အရှုကအာယုံဖြစ်တယ်အဲ့ဒီဝိပဿနာဉာဏ်ရဲ့အရှုကအာယုံတရားကြီးကိုယောဂဝဆရာပုဂ္ဂိုလ်ကပထမသိအောင်ကြိုးစားအထုတ်ရမှာဖြစ်အဲ့ဒီလိုကြိုးစားအထုတ်တဲ့အပိုင်းမှာခொနကဇာကရိယာလူယောဂနုနုကြကြထွတ်ကြကြလုံးသောဝရိယအပြင်းအထန်နဲ့ကြိုးစားအထုတ်အဲ့ဒီလိုအထုတ်လိုက်တဲ့အပိုင်းမှာသူတော်ကောင်းတရားခொနပန်းနဲ့ပြည့်စုံရသရကောတရား9ပါးထဲမှာဘုန်းကြီးဒီညပြောမယ်သရကောဥစ္စာ5ပါးနဲ့အစိပိုင်းတစ်ခုအဖြစ်နဲ့ပါဝင်နေပါတယ်အဲ့ဒီထဲမှာသရကောတရား9ပါးထဲမှာပေါ်လွန်လာတာကတော့သီရိဥဒ္ဒပတရား2ပါးပါပဲသို့တော့ဒီတရား2ပါးကဗရာသီလသုဒ္ဓဆာကပညာခေါ်တဲ့သရကောဥစ္စာ5ပါးနဲ့အမြဲတမ်းရှင်တွဲနေပါတယ်ရှင်နေနေတဲ့အတွက်ကြောင့်ဉာဏ်ခမြတ်စွာဘုရားထည့်သွင်းပြီးဟောသွားတယ်ဉာဏ်ခမြတ်စွာဘုရားဘဒ္ဒဝရောရဲ့အိဇ္ဇာတိယဓက္ခကိုကြည့်ပြီးတော့သရာသီလသုဒ္ဓဇာကပညာဆိုပြီးတော့သရကောဥစ္စာ၅မြို့လောက်ပဲဟောသွားတဲ့ထုံးနဲ့ရှိပါတယ်နော်ဒီတော့သရကောဥစ္စာကသို့မဟုတ်သရကောတရားက9ပါးပရမဇန်ဒုတိယဇာတတိယဇာသရုဒ္ဓဇံခေါ်တဲ့ယူဘဝသရဇံက4ပါးပေါင်းလိုက်တဲ့အချိန်ခါမှာသရဏတရား9ပါးဖြစ်သွားတယ်15ပါးပြန်ကြည့်တွေ့ပြမယ်နည်းနည်းစကားပြောရရှင်းသွားတော့နော်နံပါတ်1ကကိုကျင့်သီလမြဲခြင်းနံပါတ်2ကဣန္ဒိယသံဝရသီလဣန္ဒိယကိုကိလေသာများမဝင်အောင်ဓာမြင့်ပိတ်ဆို့လုံးကြုံစွာစောင့်ထိန်ခြင်းဘယ်လိုစောင့်ထိန်လဲသမထကမ္မဋ္ဌာန်းဝိပဿနာဘာဝနာကမ္မဋ္ဌာန်းအာယုန်ထဲမှာစိတ်ကိုသွတ်သွင်းပြီးတော့စောင့်ထိန်ခြင်းနံပါတ်3ကဘောဓိမတ်ကြီးမြို့တာအစအာဟာရမှာအတိုင်းရှိကိုတည်ခြင်းနံပါတ်၄ကဇာကရိယာနယောကနုနုကြကြထထကြကြလုံးလဝရိယရှိရှိနဲ့ကြိုးစားအထောက်ခြင်းနောက်တစ်ခုနံပါတ်၅ကနေပြီးတော့သွားလိုက်တာကသရကောင်းတရား9ပါးနဲ့9ပါးအဲ့ဒီ9ပါးအပြင်နောက်ထပ်ဇံက4ပါးအလုံးပေါင်းလိုက်တော့15ပါးစရဏတရား15ပါးလို့ခေါ်ပါတယ်အဲ့ဒီသရဏတရား15ပါးထဲမှာသရကောင်းတရား9ပါးထဲမှာပညာဆိုတာနဲ့ပါနေပါတယ်နော်အဲ့ဒီပညာကိုဝိပဿနာပညာပဲ့ပညာဆိုပြီးတော့အထက်ကရမြတ်ကရနှမျိုးလုံးဖွင့်ဆိုထားပါတယ်နောက်တစ်ခုဝိသံ7ပါးထဲမှာလည်းဝိပဿနာဉာဏ်ပါနေတယ်ဒီတော့ဝိပဿနာဉာဏ်ဒီသရဏတရားလည်းဟုတ်တယ်ဝိသံတရားလည်းဟုတ်တယ်သရဏနဲ့ဝိသံနှစ်ဖက်ရတရားဖြစ်နေတယ်ဘာကြောင့်လဲအကြောင်းရှိပါတယ်နော်သရဏတရားတွေကခြေတော်နဲ့ပြူတယ်ခြေတော်ရှိတဲ့ပုဂ္ဂိုလ်ကမိမိအလိုအရှိရာအရက်ကိုသွားမယ်ဆိုရင်သွားလို့မဖြစ်ဘူးလားဖြစ်တယ်သို့တော်ဝိဇ္ဇာတရားတွေကမျက်လုံးနဲ့ပြူတယ်ခြေတော်ရှိတိုင်းသွားတဲ့အချိန်ကမှလိုတဲ့နေရာကိုရောက်ဖို့အတွက်မျက်လုံးပါဖို့လည်းမလိုဘူးလား
ဝိဇ္ဇာတရားတွေကမျိုးလုံးနဲ့တူတယ်စရဏတရားတွေကခြေထောက်နဲ့တူတယ်ဘာဆိုလို့လဲလို့မေးတော့စရဏတရားတွေကပြုစုပြုထောင်တဲ့အပိုင်းမှာမိမိတို့ဘက်က